အားလုံးပဲမင်္ဂလာပါဒီချိန်တွင်အကျိုးဆိုးလိုက်ပါတယ်ဒီဗီဒီယိုလေးမှာတော့ဒီချိန်က postulate ရဲ့အထောက်အထားလေးတွေကနေပြီးတော့ theorem ကိုဘယ်လိုဖြစ်လာလဲဆိုတာလေးကိုဒီချိန်ရှင်းပါဖြစ်ပါတယ်เนาะအခုဒီချိန်ရှင်းတာလေးကြည့်ရအောင်เนาะမင်္ဂလာပါ theorem 1 the basic proportionality theorem အတူကောင်းနဲ့ပြောမယ်ဆိုရင် BPD ပေါ့ဒီเนาะဆိုတော့ဒီ theorem လေးကိုမပြောရင်ဒီချိန်တို့အရှင်းမှာရှင်းခဲ့တယ် postulate 1เนาะ postulate 1ကမြင်းပြိုင်3ချောင်းသည်ဖြတ်မြင်းနှစ်ချောင်းကိုအချိုးညီစွာပိုင်းဖြတ်သည်ဆိုတော့ဒီမှာမြင်းပြိုင်3ချောင်းရှိမယ်ဖြတ်မြင်းနှစ်ချောင်းဒီမှာဖြတ်မြင်းလေးတစ်ချောင်းအရင်ယူလိုက်မယ်เนาะအဲ့တော့မြင်းပိုင်းလေးရလာတယ် A ရယ် B ရယ်လို့ရလာတယ်နောက်တော့ဖြတ်မြင်းလေးတစ်ချောင်းရှိမယ်မြင်းပိုင်းလေးတွေရလာမယ် C ရယ် D ရယ်ရလာမယ်အဲ့တော့ postulate 1အရာဆိုလို့ရှိရင် A over B equal to C over D ဆိုတာရတယ်ဒါ postulate 1အဲ့တော့ postulate 1အရာခုတစ်ချက်တော့ဒီဘက်ကပုံလေးကိုကြည့်ရအောင်ဒီမှာဆိုလို့ရှိရင် BC ဆိုတဲ့မြင်းလေးနဲ့ DE ဆိုတဲ့မြင်းပြိုင်လေးနှစ်ကြောင်းရှိတယ်။အဲ့ဒီမြင်းပြိုင်လေးနှစ်ကြောင်းကိုဖြတ်မြင်းနှစ်ကြောင်းကိုဖြတ်နေတာဖြစ်တယ်။နော်အဲ့တော့ဖြတ်မြင်းနှစ်ကြောင်းကဘယ်မှာသွားဆုံနေလို့လဲ A မှာဆုံနေလို့ဒါကြောင့်မို့လို့နော် BC နဲ့ DE အပြိုင်ကနေပြီးတော့နော်မြင်းနှစ်ကြောင်းက AB နဲ့ AC ဆိုတဲ့နော်ဖြတ်မြင်းလေးတွေကိုဖြတ်လိုက်တဲ့အခါမှာ AB မှာနော်မြင်းပိုင်းလေးနှစ်ခုပေါ်လာတယ် AD နဲ့ DB နဲ့ AC မှာမြင်းပိုင်းလေးပေါ်လာတယ် AE နဲ့ EC နဲ့အဲ့တော့အဲ့ဒီမြင်းပိုင်းဒီ postulate 1ရဘာဖြစ်သွားပြီလဲအချိုးညီသွားပြီအကြောင်းမို့လို့ AD over DB equal to AE over EC ဆိုတာလေးကိုရလာတာဖြစ်တယ်เนาะအဲ့တော့အခုကြည့်လိုက်တော့အဲ့ဒီပုံလေးဒီတတိယကံအတွက်ဖြစ်သွားတယ်ဒါကြောင့်မို့လို့ဒီ theorem 1ဒီတတိယကံအတွက်မှန်ကန်တဲ့အမြဲတမ်းမှန်ကန်နေတဲ့အဆိုလေးဖြစ်သွားတယ်ဒါကြောင့် theorem ဆိုတာကိုဖြစ်လာတာအဲ့တော့ postulate ကနေပြီးတော့ဘာကိုဖြစ်လာတာလဲသူ့ရဲ့အထောက်အထားတွေနဲ့ theorem ဆိုတာကိုရလာတယ်ဆိုတာကိုဒီချေအရှင်းပြတာဖြစ်ပါတယ်ဟုတ်ပြီ theorem 1ရဲ့เนาะစာလေးကိုကြည့်ရအောင် If a line intersecting the interior of a triangle is parallel to one side, then the line divides the other two sides proportionally. နော်အဲ့တော့တတိယကံတစ်ခုရဲ့အနားတစ်ဖက်နဲ့အတွင်းထဲကနေပြီးတော့အပြိုင်ဖြတ်ဆွဲလိုက်တော့မြင်းသည်ကြံအနားနှစ်ဖက်ကိုအချိုးညီစွာပိုင်းဖြတ်သည်။ဒါကတော့တတိယကံအတွဲမပြောင်းလဲတဲ့အမြဲတမ်းမှန်ကန်နေတဲ့အဆိုလေးဖြစ်တယ်ဒါလေးကသီလံမာလေးဖြစ်တယ်ဆိုတော့အင်ဂေတာလေးနဲ့ရေးတယ် in triangle ABC မှာ if DE parallel BC then AD over DB equal to AE over EC ဆိုတာလေးကိုရတယ်ဒါတော့ဒီချက် postulate ကနေပြီးတော့ theorem ကိုရလာပုံလေးရယ်နော် theorem 1လေးကိုဒီနားလည်ဖို့ရယ်ကိုရှင်းတာဖြစ်ပါတယ်မင်္ဂလာပါ